بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين رب اشرح لي صدري ويسر لي أمري وحل الأقدة من لساني يفقه قولي أما بعد تكن لذا يدي أبرو ميبا مياني مي مي من مانما <تصفح> السلام عليكم ورحمة الله وبركاته الحمد لله أزابت ما جنرو جيجي من الله شمع أجيمو طبنا جيزو بيوشينجو باري الحمد لله كما مجي محمد صلى الله عليه وسلم مانغانو حديد او دبو ما ايگيرو قال الرسول صلى الله عليه وسلم طلب العلم فريضة على كل مسلم وان طالب العلم يستغفر له كل شيء حتى الحيتان في البحر رواه ابن ماجه عن انس ابن مالك رضي الله عنه အသေးပဲကအနက်အစ်ဗ္ဗူမာလစ်ရာဒီယ္လာလာဟူတာအာလိုင်းဟူကစင်မြံခဲ့ပါလေတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်မိန့်တော်မူခဲ့လေတလဘူလီအီလ်မီဖရီဒါတုန်အလာကူလီမု슬လင်မု슬လင်ယုံကြည်တော်တို့တိုင်းအပေါမှာမြို့သားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ယုံကြည်တိုင်းယုံကြည်သူတိုင်းအပေါမှာအသိပညာရှာဖွေဖို့ရအတွက်ဖရီဒါတုန်မပြုတ်မနေရတာဝန်တည်းရဲ့ဖြစ်တယ်အနည်းဆုံးကျွန်တော်တို့အစ္စတန်ဘူလ်တိုင်းရဲ့မန္တိုင်၅ရက် အီမာန်ရဲ့အမှန်နဲ့၆ယန်းနဲ့ပတ်သက်ပြီးတော့ကျွန်တော်နားလေတဘောပေါ့ဖို့တင်ဘူးတင်ယူဖို့ရယ်မွတ်စလင်တိုင်းပေါ်မှာယုံကြည်တော့သူတိုင်းပေါ်မှာဖရီဒဝတ်တုမပြုတ်မနေတာတာဝင်တရရဲ့ဖြစ်တယ်တောလဘိုလ Ilmu ဖရီဒဝတ်တုအလကူလမွတ်စလင်နဝအင်နတောလဘလ် Ilmu ယစ်တောဖီရူလာဟူကุลလုရှိုင်းဟတ္တလ်ဟီတာနူဖီလ်မာအီအဲ့ဒီပညာရှာဖွေတော့သူအတွေ့အရရာတိုင်းကတူတော့ ခွင်းလို့မရဘူးတောင်းပီးတယ်အသိပညာဆိုတာကအစ္စလာမ်အသိပညာကိုဆိုလိုခြင်းပြတယ်ကုရ်အာန်နဲ့ဟာဒီသ်နဲ့ပတ်သက်တဲ့ပညာကိုဆိုလိုခြင်းပြတယ်အဲ့ဒီအသိပညာကို샤ဖွေတော်သူတို့အတွက်အရာအလုံးကတူအတွက်အလ္လာဟ်ရှမက်ထံတော်ဘက်မှသူကိုခွင်းလို့ပို့တောင်းခံပြကြတယ်အယရာတဲဆိုတာစန်တစ်ပင်စန်ချောင်းအင်းအိုင်သရီစန်ဒီအစဟတ္တလဟီတာနူဖီလ်ဘာဟရီနဆိုပြင်လေတဲမှာရှိတဲ့ငါးတွေကအစ ပင်ထဲမှာရှိတဲ့ငါးတွေကပင်လင်းအသိပညာအစ္စလာမ်အသိပညာရှာဖွေတော်မူကိုခွင့်လွှတ်တော်မူပါဆိုပြီးတော့အလ္လာဟူအရှင်မြတ်ထံတော်ဘာမှတောင်းခံပေးကြရတယ်အလ္လာဟူအက္ဘာဒါဟာအစ္စလာမ်အသိပညာရဲ့ရှာဖွေခြင်းရဲ့အထွတ်မြတ်မှုဖြစ်တယ်ဒီအတွက်ကြောင့်ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့အသိပညာရှာဖွေမဲ့စာအုပ်ကတော့ကျွန်တော်တို့မာဂျာလီဆိုရှဟရီရမဇာန်နလိုမီယာရဲ့ ရမဇန်လာမည e ့်ရထိုင်းဝိုင်းများလ so ို့အမိရတဲ့စာအ ah ုပ်ပဲဖြစ ah ်ပါတယ်အရှက်မ ah ုဟမ္မဒ်အစ်ဘ်နူဆာလီဟ်အူသမင်အရှက်အ ah ူသမင်ရစာအုပ်ဖြစ်ပါတယ်အဲ့တော့ဒီန ah ေ့ကျွန်တော်တို့ကဆက်လက်ပြီးတော့လေ့လာမယ့်အကြောင်းအရာကဒီထိုင်းဝိုင်းအမတ်စင်20နဲ့9ဘောနော်ကျွန်တော်တို့ကအမတ်စင်26မှာ ငရဲမ <old> ီတို no ့ဝင <ka>? <kok> ်စီပြီငရဲမီထဲမှာအမြဲထော်ရနေရမယ်အเจ้าရင်းများဆိုပြီးတော့ကျွန်တော်အပိုင်းတေလိလာခဲ့တယ်ဒီနေ့ကျွန်တော်လိလာမယ်အပိုင်းนี่ကငရဲမီတဲ့တို့ရောက်စီတဲ့အเจ้าရင်းများတော့ဟုတ်တယ်တို့တော့ငရဲမီထဲမှာအမြဲထော်ရနေရမှာမဟုတ်ဘူးအပြစ်တန်တစ်ခုစေကျော်ပြီးအလ္လာဟ်ရှင်မဲ့အလိုတော်ရှိတဲ့အချိန်ကာလတစ်ခု ငယ်ရည်းမိထမဝင်ရောက်ရမှာဖြစ်ပြီးနောက်ဆုံးတော့ဂျန္နာတို့ဝင်ရမှာဖြစ်တဲ့ဒါဟာယုံကြည်တော်သူမွတ်မင်ကပြစ်မှုကျุလုံတာပေါ့เนาะပြစ်မှုကျุလုံတော့ယုံကြည်သူပေါ့ပြစ်မှုကျุလုံတော့ယုံကြည်တော်သူသူရဲ့နှလုံးသားထဲမှာယုံကြည်မှုရှိနေတာကတော့တဲ့ဂျန္နာတို့တော့ဝင်ရမှာဖြစ်တယ်တို့တော့ပထမအချင်းမာသူဟာဂျန္နာဥယင်ပေါ်นန်းတို့ဝင်ရောက်ကြချင်းမရှိဘဲ ဒါကျွန်တော်တို့မူရိုတကီဘူလ်ကဘီရော်လိုခိုရဲပြိမှုကြီးပြိမှုအကြီးများကိုကျူးလွန်တော်တို့အဟလူဆุนနတိဝယ်ဂျမာအတီမြတ်ထမကျွန်တော်တို့ယုံကြည်တာဒီကုရ်အာန်နဲ့ဟာရစ်ဒ်နဲ့ယုံကြည်တဲ့မန်ကန်တဲ့တမန်တော်မြတ်ရဲ့နောက်လိုက်များယုံကြည်မှုဒီမူရိုတကီဘူလ်ကဘီရတီပြိမှုအကြီးကျူးလွန်တော်တို့ဒီပြိမှုအကြီးကျူးလွန်တာပြိမှုအကြီးဆိုတာကအလောင်းကစားလုပ်တယ်ဇီနာလုပ်တယ်နောအောဇူဘီလာအယက်သေးစားတောက်တုံးတဲ့ဒီပြိမှုအကြီး ကျူးလွန်တော a a ra, ra, ်လူတွ i, ေကေယာမန့်နေမှာတာဟတာမရှိအတီလာဟီတာအလာအလ္လာဟ်ရှမဲကအလိုတော်အောင်မှာပဲအလ္လာဟ်ရှမဲကအလိုတော်ရှိတယ်ဆိုလို့ရှိရင်သူကိုခွင့်လွှတ်ပြတော်မူပြီးဂျန်နာသို့ဝင်ရောက်စေမှာဖြစ်တယ်တာအလ္လာဟ်ရှမဲရဲ့စင်ဆုံးဖြတ်မှုအလ္လာဟ်ရှမဲအလိုတော်အတိုင်းပဲဖြစ်မယ်တုံးမုံအလ္လာဟ်ရှမဲကဂျန်နာသို့ဝင်ရောက်စေဖို့ရာအတွက်အလိုတော်မရှိသေးဘူးသူရဲ့ပြစ်မှုတွေကိုစေချော့ဖို့ရာအတွက်ငရဲမိတို့ဝင်စေဖို့ရာအတွက်အလိုတော်ရှိတဲ့တုန်းကငရဲမိတွေမှာအချိန်ကဏ္ဍ အချင်းကန့်တဲ့ကူအလောရှိမဲ့တတ်မှတ်တော်မူထားတဲ့အလိုတော်ရှိတဲ့အချင်းတစ်ခုတော့ဝင်ရလိမ့်မယ်ဒါကိုဆိုလိုချင်းဖြစ်တယ်ဒီအမျိုးအစားနံပါတ်နှစ်ကအဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်ငရေမီတဲ့တို့ဝင်ရောက်စီပြီးငရေမီထဲမှာအမဲသာဝရနေရမယ်နေရမယ်နေရမှာမဟုတ်ဘူးဆိုတဲ့အเจ้าအเจ้าရင်းနေပေါ့နော်အဲ့တော့ကျွန်တော်ရဲ့ချမ်းရှင်ကဒီ ငြင်းမီတဲ့လိုဝင်ရောက်စီပြီးအမြင်ထားဝရတော့မနေရဘူးဆိုတဲ့အကြောင်းရင်း၁၁မျိုးကိုဖော်ပြထားတယ်၁၁မျိုးနံပါတ်၁ကဟူကူကุลဝါလီဒိုင်းဟူကူကุลဝါလီဒိုင်းမီဘအဖေနဲ့အမေကိုရင်းပြစွာဆက်ဆံခြင်းမီဘနှုတ်အဖေအမေရဲ့အမိန့်ကိုမနာခံခြင်းမီဘ နအူးကိုဆေမျိုးဖြက်တော့ချင်းမိဘနအူးကိုရိုင်းပြစွာပြောဆိုပြုတ်မှုချင်းဒါကိုဟိုကိုကိုလိုဝါလီဒိုင်းလို့ခေါ်တယ်ဤကဲ့သို့မိဘအဖေနဲ့အမေကိုဆေမျိုးဖြက်တဲ့ရိုင်းပြစွာပြောဆိုဆက်ဆံပြုတ်မှုတဲ့ဆိုလို့ရှိရင်ဒါဒီငရေမီတို့ကြရောက်စေတဲ့အเจ้าရင်းများထက်ကခုဖြစ်တယ် အ်မတောမမမတကတအလ်မမတပကကအမမြစရာပှရာမြောစမြုးမစန်ပပသလစသအသ်အနစ်သုနစ်လေမာသတကအောမမကာမာအောပ်မာရသောော်ြည်။ وقد ربك الا تعبدوا الا اياه وبالوالدين احسنا အတင်းကိုဖန်ဆင်းွေးမြူတော်မူတော် Allah ဟုရှိမဲ့ကတာဝင်တတ်မှတ်ပြထမ်းတော်မူတယ်ဒါပေမဲ့ပြုတ်မနေတာတာဝင်။ဘာလဲဆိုလို့ရှိရင်အလတအ်ဘူဒူအီလာအီယာဟူ Allah ဟုရှိမဲ့တဘာဒီဟိုပဲခါဝုကုကွယ်မှုပြုတ်ဖို့ Allah ဟုရှိမဲ့မှလွဲ၍မိတိအရာကိုမှခါဝုကုကွယ်မှုမပြုတ်ဘူး อัลลอฮุชะมะกะตัมมะรอมูเรเตอဲดินอกมาอัลลอฮุชะมะกะอุลุเนมาอะยีจีเตอะยาตะคูบาเลซูรูชินวะบิลวะลีไดนีอิห์ซานามีบาณอูกูกาวมุนซวาปโยซูเซซันพูมีบาอะมีนาคันชินมีบาณบาณอูเนมีบาณอูบ่เนาะมีบาณอูอัลลอฮุชะมะกะตะบามีบากะณอู ပါဆိုတော့ဒီကေလုံးကကျွန်တော်တို့ဒီအလ္လာဟ်ရှင်ရဲ့အတွက်တပါးတယ်တုံးလေးအတွက်အလ္လာဟ်ရှင်နဲ့2ပါးနဲ့ရှင်2နည်းလေဆိုတာမရှိဘူးထို့အတွက်ကြောင့်ကျွန်တော်ကမိဘနှဦးလို့သုံးခြင်းဖြစ်တယ်ဝဘီလဝါလဒိုင်းနီအိဟ်ဆာနာမိဘနှဦးကိုတဲ့ကောင်းမှုဆိုဆက်ဆံဖို့အတင်းကိုဖန်ဆင်းမွေးမြူတော်မူတော့အရှင်မြတ်ကတတ်မှတ်ပြဌာန်းတော်မူတယ်အင်မာယဘလဝန်နအီဒကလ်ကီဘရာအဟဒူဟူမါအိုကီလာဟူမါဖလာတကုလလဟူမါဥဖ် မိဘနှစ်ဦးကအဖေပဲဖြစ်ဖြစ်အမေပဲဖြစ်ဖြစ်တူတွေအောက်တုံးမོ་နေအောင်လုံးကတက်ကြည့်ရွယ်ဥရောက်လာတဲ့အခါမှာအတင်ကအဖေနဲ့အမေကိုညီးသွားပြီးတော့ညီးညူပြီးတော့ ኡ ဖ်တူလောက်မပြောနေတဲ့အဲ့တော့ ኡ ဖ်ဆိုတဲ့စကားလုံးကအာရဗီကတုံးတာဗောနော်မြန်မာဆိုလို့ရှိရင်မြန်မာလို့အလျောက်ပေါ့မနစ်တဲ့အမှုအရာတစ်ခုကြောင့်ပြောတဲ့စကား ኡ ဖ်လို့ဟင်းလို့ထ ्री လို့စတာပြင်နာအူဇူဘီလာရိုင်းပြတဲ့စကား ኡ ဖ်တောင်မှမပြောနေ ဝလတhauuruဟရျ်တ suာနရတ်စနမပြော်စန်န်မိပ နစစကြောခ။ဝုဟကလခမနုျ်သိင််မေတ်စြင်ပြောစပမီပကပြောစစစခ။်ုဟမကနခ zuုလမောမူကွာ ခြောစွာယူူွာြင််။ မိဘနှုတ်ကိုဆက်ဆံပါတဲ့ပြုတ်ကျူပါမိဘနှုတ်ဝကူရ బ్బ ီရဟမ်ဟူမာကမရ బ్బ ယာနီစဂီရာဤကဲ့သို့ဆုတောင်းပေးပါမိဘနှုတ်ကိုရ బ్బ ီအိုးကျွန်တော်မျိုးဤဖခင်ရှင်အီရဟမ်ဟူမာမိဘနှုတ်ကိုကျင်နာတော်မူပါကမရ బ్బ ယာနီစဂီရာမိဘနှုတ်ကကျွန်တော်မျိုးကိုငယ်ရွယ်တောင်ကြီးဘဝကကောင်းမှုစွာပြုစုပျိုးထောင်ခဲ့တကယ်လို့ပဲ ကျွန်တော်မျိုးအိမ်မိဘနှုတ်ကိုကျင်နာတော်မူပါဆိုပြီးတော့ဒုအာဆုမွန်တောင်းပေးပါဆိုပြီးတော့အလ္လာဟ်ရှမေကိုရောတိုင်းကျွန်တော်တို့ကိုဒုအာတင်ပေးထားတယ်ရဘီရဟ္မ ሁ မကမာရဘ်ဗာယနီဆာဂီရာရောမိဘနှုတ်ရဲ့အမင်းကိုဖီဆာခြင်းမိဘနှုတ်နဲ့အမွေပြက်ဆက်တွေပြတ်တောက်ဖြတ်တောက်ခြင်းဒီရေးမိလိုကြောက်ရွံ့စေတဲ့အကြောင်းရင်းများတကားတခုဖြစ်တယ်တကား อัลลอฮุสมะกะสุเราะตุลลูกูมันอายะรอซะลีมาอีเกรูมินูมูเรอะนิชกูรลีงาอาชิมะอาအတင်ကျေးဇူးတင်ကျေးဇူးမကန်းနဲ့ပြီးတော့ဝါလီဝါလီတိုင်ကအတိယေမီဘနဥကိုလည်းကျေးဇူးတင်ကျေးဇူးမကန်းနဲ့တဲ့အီယိုင်အလိုက်ယယ်မာစီရ်အတင်သိပြီးတော့ငါရှိမက်ထန်းလိုပြန်လာမှာဖြစ်တယ်ရှိမက်ကိုအလ္လာဟ်ရှင်မြတ်ကိုကျေးဇူးတင်ရမယ်မိဘနဥကိုလည်းကျေးဇူးတင်ဖို့ရတယ်အလ္လာဟ်ရှင်မြတ်ကအတိလင် يأمينهما من جاره موري كما نمي صلى الله عليه وسلم دي لي حديثهما يقول من جاره موكيه باري سلاسة قد حرم الله عليهم الجنة لوميو توميو دي جنة وين بونان وين يابو يا ري الله شميه تامينه موري حرام وين يابو سرورة أساء أشي أساء စောလင်းသွားပြီးច័န္နဥယျံបုံနန်းတို့ဝင်ရောမှရမှာမဟုတ်ဘူးဆိုလိုချင်းဖြစ်တယ်။တစ်ချိန်မှာတော့ဝင်ရမယ်ပေါ့နော်။အစအချိန်မှပဲမဝင်ရဘူးဆိုလိုချင်းဖြစ်တယ်။လုံးဝမဝင်ရဘူးဆိုတော့မဟုတ်ဘူး။ဒါကမုအမင်ယုံကြည်တော်သူကအပြည့်မကျိုးလို့ ਨੇ အတွဲကြောင့်။အဲ့တော့အဲ့လိုလူတောင်မျိုးရှိတယ်တဲ့ច័န္နဥယျံបုံနန်းတို့ဆော့ဆော့စီစီဝင်ရောက်ကြမှာမဟုတ်ဘူး။အဲ့ဒီတောင်မျိုးကနံပါတ်၁က ሙድሚኑል ኸምሪ ayet ကို쇠စွာတောက်ခြင်း ayet ကိုဆ쇠မြဲမြဲတောက်တော်မူ ወል 아꾸리왈ि데이히မိမိရဲ့မိဘနှအူကိုရန်ပြစွာအမိန့်ဖြည်စံတော်မူနံပါတ်3က ወ ဒယု ስ အလဇီ ቂ ရ်ခူဘစာဖီအဟလီဟီနအူဇူဘီလမိမိရဲ့မယားက ပြမှုကျူးလွန်တာကိုနာဥဇူဘီလထုတမိဇီနာကျူးလွန်တာကိုတဝင်မတူတော့ယောက်ျားမျိုးနာဥဇူဘီအဒယုစ်လို့ခေါ်တယ်နာဥဇူဘီလာမင်းမီအမျိုးသမီးကတစေယောက်ျားနဲ့ဟီလာဟာလာလောက်တာလဲစိတ်ထဲမှာနာဥဇူဘီလာတဝင်တို့မှုမရှိဟာရမ်ကျူးနေမှမလဲမသိနာဥဇူဘီအဲဒလိုမင်းမီရဲ့ကုန်တိတ်ခါအတွက်မင်းမီရဲ့ဇနီးမယားနဲ့ပတ်သက်ပြီးတော့ တဝေမတို့တတ်တော်တို့အတ္တယုစ်အစ္စလာမ်ရအရမအမျိုးသမီးကအရှက်ဖြစ်တဲ့အရှက်အလုံးရမမြင့်မြင့်လာတဲ့အမျိုးသမီးကအရှက်အိမ်သာရှိတယ်နော်အဲ့တော့တသိန်းယောက်ချမ်းနဲ့ဟီလီဟာလာကိုပြောဆိုတာမလုပ်ရဘူးနော်အူဇူဘီလာဒီလူမျိုးတုံးမျိုးတို့ဂျန်နာဝင်ဘွန်နန်တို့စောစောစီစီဝင်ရောက်မှရမှဟုတ်ဘူးဆိုပြီးတော့မင်းကြတော့မူတီအတွက်မိဘနှုတ်ရဲ့အမင့်ကိုပြန်ဆန်းခြင်းမိဘနှုတ်ကိုရိုင်းပြစွာဆက်ဆံခြင်းသည် ငြေးမိရ ोच्च ရောက်နေတဲ့အကြောင်းရင်းများတွေကတခုဖြစ်တယ်နံပါတ်2အာစီယတူရာဟီမီဆွေမျိုးရင်းချာများကိုဖျက်တောက်ချင်းဆွေမျိုးရင်းချာများကိုဖျက်တောက်ချင်းညုတ်ပိုင်းဆန်ရပဲပြပြနှံပိုင်းဆန်ရပဲပြပြဆွေမျိုးများရင်းချာဆွေမျိုးတော်ဆက်တယ်အဖေအမေညီအကိုအရင်းမောင်နှမအရင်းဆွေမျိုးရင်းချာများတွေးတာတော်ဆက်တော့ ဆွေမျိုးမြင့်ချာများကိုဖြတ်တောက်ချင်းဒီလေငရဲမီးလိုဝင့်ရောက်ရမယ်အကြောင်းရင်းများတကတခုပြတယ်နော်အူဇူဘီလာဘူခါရီနဲ့မု슬င်ဂျန်တို့မြင်နေမှာကရိုမီကမိန်တော်မူတဲ့လာယတ်ဒူလ်ဂျန်နာတကာတိအွန်အိုင်ကာတိအူရာဟီမင်းဆွေများဆွေမျိုးတော်ဆက်တော်တွေးတာတော်ဆက်တော်ဆွေမျိုးရင်းချာများကိုဖြတ်တောက်တော်လူဒီဂျန်နာသို့ဝင့်ရောက်ရမှာမဟုတ်ဘူးဆိုလိုတာကဂျန်နာသို့စောစောစီးစီးဝင့်ရောက်ရလိမ့်မည်မဟုတ်ပါ ဒါခက si ျ min, min ွန်တော်တို့အဘူဟူရိုင်းရာရာဒီအလာဟုတာအာလအန်ဟူစိမယနာဟာရီရာဘူခါရီနဲ့မုစလင်ဂျန်တို့မြေထမှာပဲနောက်ဟာရီဒ်ရောတပုတ်ဆွေမျိုးယင်းရှာကအလ္လာဟ်ရှမရဲ့ထံတော်ဘာမှာရှောက်ထားမယ်ဆွေမျိုးတော်ဆက်ချင်းကအလ္လာဟ်ရှမရဲ့ဆန်ရှီတော်ရောအလ္လာဟ်ရှမရဲ့ထံတော်ဘာမှာရှောက်ထားမယ်အင်းရဟိမာကာမတ်ဖာကာလီလအာဇာဝဂျယ်ဟာဒါမာကာမူလအာအိဇ်ဘီကာမင်မီနလ်ကာတီအာဆွေမျိုးယင်းရှာကအလ္လာဟ်ရှမရဲ့ထံတော်ဘာမှာရှောက်ရှောက်ထားမယ် ဆေမြူတော်ဆက်ခြင်းကအရှင်မြတ်ဌာတော်ဘုရားမှာခေါ်လို့မှုတောင်းခံပါရတဲ့ဆေမျိုးရင်းချာဖြတ်တော့ခြင်းမှာထိုခမ်းမောဘောရှိမေကမင်းငုံမှုရဲ့အဒီဆေမျိုးရင်းချာတော်ဆက်မှုကိုနအမ်အမတ်တော်ဇိုင်းနအန်အစလမန်ဝဆလကီဝအကတအမန်ကတအကီဘောရှိမေကဆေမျိုးရင်းချာတော်ဆက်မှုကိုမင်းငုံမှုရဲ့အတဲ့ကိုဆက်တော်လူတွေကအရှင်မြတ်တို့ကိုဆက်တော်မှုမယ်အတဲ့ကိုဖြတ်တော့တော့လူကိုကအရှင်မြတ်ဖြတ်တော့တော့လူမယ်အတဲ့နှစ်တက်လာ သူခါမှာဆေးမျိုးရင်းချာတော်ဆက်ခြင်းကဘာလာဟုတ်ကဲ့ပါယောအလ္လာ ह နှစ်တက်ပါလေဖဇာလီကလကီအလ္လာရှိမကာမင်းငူမူရဲအဲ့ဒါကအတင်အတွက်တက်မှတ်ထားတာပဲဟောတမန်နမေကအတင်တို့ဒီရဲ့လူတော်ဘောအလ္လာရှိမရဲ့ဒီအမိန်တော်ဆေးမျိုးရင်းချာများကိုမဖြတ်တော့ရဘူးဖြတ်တော့ခြင်းနေကြီးလေးတဲ့ပြည့်မှုဖြတ်ကြောက်တေ့ချင်တယ်ဆိုလို့ရှိရင်ဒီအမိန်တော်ကိုဖတ်တယ် فَهَلَعَسَيْتُمْ إِن تَوَلَّيْتُمْ أَن تُفْسِدُوا فِي الْأَرْضِ وَتَقْطَعُوا أَرْحَامَكُمْ အကဲဒီနိုကကုရ်အာန်ကျမ်းရော၊ဟာဒီသ်နဲ့ချောခိုင်းမြင်လာလေချောခိုင်းပြီးတော့ကဘာမီမီမာအကဲဒီနိုကမကောင်းမှုတွေပြုလုပ်ကြခြင်းကြဒလားတဲ့ထုတ်ပြန်တဲ့ဒီနိုကဆင်းမျိုးရင်းချာများကိုဖျက်တော့ခြင်းကြဒလားဥလာအီကဲလဇီနာလာအနဟူမ ুল্লাহ ထူထူတို့ဒီကဘာမီမီမာပျက်စီယာပျက်စီเจ้าပြုလုပ်တော်လူအလ္လာဟ်ရှင်မြတ်အမိန်ကိုဆန်ခြင်းပြီတမန်တော်မြတ်အမိန်ကိုဆန်ခြင်းပြီပျက်စီယာပျက်စီเจ้าပြည့်မှုများကျူးလွန်များတို့ကျူးလွန်တော်သူများနဲ့ဆွေမျိုးရင်းချာများကိုဖျက်တော့တော်လူတို့ဒီအလ္လာဟ်ရှင်မြတ်ရဲ့မာကီးနာတော်မှာကင်းဝေးစေเจ้าအလ္လာဟ်ရှင်ကချိန်စာပို့တော်မူလေတဲ့ဖာစွန်မဟွန်အလ္လာဟ်ရှင်မြတ်ကသူတို့ကိုအမှန်တရားကြားနိုင်ဖို့ရာအတွက် နာကန်းစီလိုမှုလေဝအာရမန်အပ္စါရုံအမန်ဒီယာကိုမြင်ပို့နိုင်မြင်နိုင်ဖို့ရာအတွက်အလ္လာဟ်ရှင်ကသူတို့ရဲ့မျက်စိကိုကန်းစီလိုမှုလေအမန်ဒီယာကိုလည်းမချ ಾಣ နေတော့ဘူးအမန်ဒီယာကိုလည်းမမြင်နိုင်တော့ဘူးအဲ့တော့တချို့လူတွေကဘာပြောကြလဲဆိုလို့ရှင်ကျွန်တော်ကတော့ကျွန်တော်ရဲ့ simulation ရှင်တွေကိုဆက်ပါတယ်သူတို့ကကျတော့ကျွန်တော်ကိုဖြတ်တာအဲ့တော့တမန်နမေဆောလလာဟူအာလัยဟီဝါဆလမ်ဟာဒီသ်တော်လည်းမဟုတ်ဘူး simulation သူတို့ကိုကိုဖြတ်ပြီဖြစ်စီကိုကဆက်ရမှာဖြစ်တယ် Hadid ro ma ko ro me ga min nu de laisal waasilu bil mukafi wa lakin al waasilu alladhi idha qat'at rahi rahimuhu wa salaha. Sein yuin cha set de so ra ga koe ye sein myu ri ga ko ko go la set ma ko a pyan set da ma hou bu. Tro ro ga ko phyet taw de khan ma ko a set taw du ri sein nguin cha set taw du o so lo chin phyet de so bi ro ko ro me ga stealing main do mu khe de. Tro twae chaung jahannam nge ye mi ro cha yaok sei do a chaung yin number nit di ဆွေမျိုးရင်းချာများကိုပြတ်တောက်ခြင်းပဲဖြစ်တယ်။ဒါကငရမီတို့ကြောက်ရောက်စေတော့အကြောင်းရင်းနံပါတ်3ကအကလိုရီဘ။အတူစားခြင်း။အတူစားခြင်းဒီလေငရမီတို့ကြောက်ရောက်စေတဲ့အကြောင်းရင်းများတွေကတစ်ခုဖြစ်သောအလ္လာဟ်ရှမဲကမိန်တော်မူတဲ့ယေအေယုဟဲလဇီနာအာမနူလာတာကူရီဘအဒွာဖမ်မူဒာဖာ။အိုးယုံကြည်သူတို့ อัลลอฮุชะมีนนะตะมานนอมุฮัมมัดซัลลัลลอฮุอะลัยฮิวะซัลลัมอายุงจีลูรลาตะกูลูริบาออซะอ์อาฟัมมุดอออะฟะอูซาบิซีเมียนมาโตปွားဆိုတာအတိုးယူပြီးတော့အဲ့ဒီအတိုးကိုမစားကြနေဝတက်တူလာအင်လကုတွဖလိဟူนอัลลอฮุชะมีนကာအာအတင်တို့ကြောက်ရွံ့မိနာခံကြတိုးမတာလင်အတင်တို့ဒီအောင်မြင်တော့တို့မြန်ဖြစ်ကြလိမ့်မယ်အောင်မြင်အောင်မြင်ကြလိမ့်မယ် واتقوا النار التي أعدت للكافرين ما يونجيرو مياد أسند بيلو دارين يميكو تينو جاو الله والرسول لعلكم ترحمون أتينو دي جنا جن كان يابو يارو الله حشمي أمين تمانو مي أمين كو ناكان جا أتيني قرآن جانو ميته ما لا شيباري ရောငရေမီတို့ကြရောက်စီတော့အကြောင်းရင်းနံပါတ်၃ဒီအကလိုရီဘာအတူစားခြင်းအတူပေးယူခြင်းအတူစားခြင်းနာဥဘီလာတခါငရေမီတို့ကြရောက်စီတဲ့အကြောင်းရင်းနံပါတ်၄ကအကလိုမာလီလယတိမီဇူကူရံကာနုအမ်အီနာစာအပားမဲ့ကလေးယတိမ်ဆိုတာကအလဇီမာတာအဘူဟူကဘလာအန်ယဘလုအယွေမရောက်မီ အဖေတ <APP> yup. <laughs> ီတော်ရောကလေးကိုယတိမ်လို့ခေါ်တယ်။ဟွန်းအွယ်မေယောမင်းအဖေတီတော်လာအမိနဲ့မဆိုင်ဘူး။နော်မိပါမေမဟုတ်ဘူး။အမိနဲ့မဆိုင်ဘူး။အဘနဲ့ပဲဆိုင်တယ်အစ္စလာမ်တရားတော်မှာအဘမေကလေး။အွယ်မေယောမင်းအဖေတီတော်ရောကလေးငယ်နော်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အဲဒါယတိမ်။ယတိမ်ယောက်ျားလေးယတိမမိန်းကလေးနော်။အဲဒါလို့ယတိမ်ယတိမကလေးတွေရဲ့အုပ်စားပစ္စည်း အဖေတ so ော်ကောင်ချန်ပေးလိုက်တဲ့ဥစ္စာပစ္စည်းကိုအလွဲသုံးစားဖြောင်ခြင်းစားတောက်ခြင်းနအူဇူဘီလာအဲ့လိုပြမှုကြတဲ့ပြမှုဒီလေငွေရင်းပြီးတော့ကြောက်စေတဲ့အကြောင်းဖြစ်တဲ့ဟောရှိမဂမင်းအိုမုရဲစူရတ်ူနီဆာအာယတ်28မှာအင်းနလဇီနယယကူလုနအမ်ဝါလန်ယာတာမဇုလ်မန်အင်းနမယကူလုနဖီဘူတူနီဟင်နာရို ယိတ um ိမ um ်ကလေ um းငယ်မ um ျားရဲ့ဥစ္စာပစ္စည်းကိုမတရားဆားတုံးတော်သူတို့သည်သူတို့ရဲ့ဝမ်းပိုက်ထဲမှာငွေ émi ကိုဆားနေတာပဲတဲ့ဝဆာယောစလောနဆအီရောင်းိယိတိမ်ကလေးတွေရဲ့ဥစ္စာပစ္စည်းများကိုလွဲတုံးစားပြုတော်သူဖြောင်းတော်သူမတရားပြုလုပ်တော်သူတို့သည်ဆအီရ်တောက်လောင်တို့နဲ့ငွေ émi တွေလိုဝင်ရလိမ့်မယ်နောဇူဘီလာ အွေမေးအောင်မီအဖေသေးဆုံးသားတဲ့ကလေးငယ်အဖမေကလေးငယ်များရဲ့ဥစ္စာပစ္စည်းကိုဖြောင်ချင်းဒီလေငေးရဲမိတယ်လို့ကြောက်ရစီတဲ့အเจ้าကြီးများတွေကတခုဖြစ်တယ်။ဘတ်လေးနံပါတ်၅ရှဟာဒတုဇူရ်မာယွန်းစွာတတ်တေထူချင်းမာယွန်းမှုပေါ်မှာတတ်တေထူချင်းဒီလေငေးရဲမိလို့ကြောက်ရစီတော့အเจ้าကြီးများဖြစ်ကြောင်းဟာဒီတော်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလ္လာမိန်တော်မူတဲ့ လန်တဇ ah ma ah, ူလကဒမူရှာဟီဒိဇူရီဟာတာယူဂျီဘဘာလာဟူလာဟူနာရငေယမီမကီယာမန်နေမနောင်းတမလွန်ကီယာမန်နေမမတေယာတဖြင့်မာယွန်စွာတတ်တေထူတော်ဒူကိုအလ္လာဟူရှင်မြတ်ကငေယဲမီဖြင့်ပြစ်ဒဏ်ခတ်တော်မူမခြင်းထူတူဤလို့တလန်း รู้ไหนมาไม่หูงีมีรู้จ่าหยอดกว่าเดียวหลอชิเมกะซีงซ้องเพญหมู่ไม่ปุญมชินดูอ่ะติชิโลเดตะลันล้านใหม่มาไม่หูเตนะอูซบิลาเออเหลิงญาพี่รอตะเตถูตาวะเนาะเหลิงญาพี่รอตะเตถูตากตี้เล่เนี่ยเหลิงตะมินตะเตเหลิงญาพี่รอเตอุเดียวกะปะสันเป้เล็ดถูได้ด้วยจ่องเหลิงญาม่ิรอตะเตถูตาโตมโห အမှန်တရားကိုတိပါလေးရတဲ့အမှန်တရားပေါ်မှာတက်တယ်မထူပဲမာယုံဆိုတာတက်တယ်ထူတာတို့မဟုတ်အသိပညာမရှိပဲမသိပဲနဲ့ရမ်းပြီးတော့တက်တယ်ထူချင်တာလေအားလုံးဂျုံဝင်နေတော့အုပ်စုပိလာတခါဆက်လက်ပြီးတော့ငေးမိတို့ကြားရောက်သေးတဲ့အကြောင်းအရင်နံပါတ်6ကတော့အရစ်ဝတ်တုလက်ယူခြင်းလက်ထိုးခြင်းလက်ထိုးတဲ့သူလက်ယူတဲ့သူနှစ်ယောက်လုံးဒီ ငြင်းမိထဲမှာဝင်ရမယ်ငြင်းမိထဲမှာကြရောက်နေရမယ်ဆိုတဲ့အကြောင်းကိုရောမြေဆလ္လာလာဟူအလัยဟီဝါဆလမ်ကအမိန့်တော်မူတယ်အော်ရာရှိဝဲလ်မုရ်တရှိဖင်နာရီအော်ရာရှိဆိုတာကလက်ပေးတော်သူလက်ထိုးတော်သူမတရားမှုပေါ်မှာလက်ထိုးတဲ့ဝဲလ်မုရ်တရှိမတရားမှုပေါ်မှာလက်ယူတော်သူနှစ်ယောက်လုံးဒီလက်ထိုးသူလက်ယူသူတို့ဒီဖင်နာရီငြင်းမိထဲမှာရှိမယ်ဆိုပြီးတော့အတိလင်း တပေါ ल ल ်ရနီကျမ်းထဲမှာလာရှိတဲ့ဟာဒီသော်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကမိန့်တော်မူတယ်။တဂါနံပါတ်9ငရဲမိတို့ကြောက်ရောက်စေတဲ့အကြောင်းရင်းနံပါတ်9အလီယမီနုရမုစ်ချိန်ဆူချင်းမတရားတဲ့ပင်ချိန်ဆူတာချိန်တာမာယုံးစွာချိန်ဆူတာ ကျွန <ées> ်တော ah <feelings> ်တို့အလ်ဟာရစ်ဘီမာလစ်ဆူရဆူဟာဘီရာဒီယ္လာလာဟူအန်ဟူသူကဘာပြောတယ်လဲဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမကမိနာမရှိတဲ့ဂဲပေါ့တဲ့အလ်ဂျမ်ရာတိုင်သုံးတိုင်ရှိတယ်တိုင်အဲ့ဒီတိုင်နာတိုင်ရဲ့ကြားမှာတမန်တော်မြတ်ကအီကေရိုမိတ်နှော်မှုတာကိုကျွန်တော်ကြားခဲ့ရတယ်တမန်တော်မြတ်ကဗာမိတ်နှော်မှုတယ်ဆိုလို့ရှိရင် မနမနီကောတာတာမလာအခိဟီဘီယမီန်ဖာဂျရာမီဒူဒီလိညာပြီးတော့ချိန်ဆိုပြီးတခြားမွတ်စလင်ညီနောင်တူတူတယောက်ရဲ့ဥစ္စာပစ္စည်းကိုယူရယူခြင်းဒီယူရမယ်ဆိုလို့ရှင်ဖလီယတ်တဘဝမကအဒါဟူမီနန်နာရ်ရေမီမှာတွေ့ရနေတာထိုင်ရင်းလို့ညွေးလိုက်တော့တခြားတော့တူတူတယောက်ရဲ့ ဥစ္စ so ာပစ္စည်းကိုကကြိမ်ပြီးတော့လែងညာပြီးတော့ကြိမ်ယူပြီးတော့ကြိမ်ဆိုပြီးတော့ရယူတော်တူဒီငရဲမိတဲ့မှာနေရာထိုင်ခင်းကိုတတ်မှရွေးချယ်လိုက်တော့သူ့အတွက်ဆိုပြီးတော့ကုရမေကသုံးကြိမ်တုံးကမိန်တော်မူခဲ့တဲ့အကြောင်းအီမမ်အာ흐မဒ်နဲ့အီမမ်အလ်ဟာကင်ကအဒီဒီဆင့်ပြန့်ထားတယ်နာအိုဇူဒီလာလែងညာပြီးတော့နော်တခြားတော်လူရဲ့ဥစ္စာပစ္စည်းကိုကျွန်တော်အပစ္စည်းပါပြောပြီးတော့ကြိမ်ပြီးတော့နာအိုဇူဒီလာကြိမ်ဆိုပြီးတော့အလ္လာဟ်ရှင်မြတ်နန်မြော်ပြင်းကြိမ်ဆိုပြီးတော့ yeah လိန်ညာပြီတော့ကြိမ်ဆိုတဲ့သူအဲ့ဒါလို့ပြုတ်ငူချင်းနေလဲငရေမီလို့ကြောက်အောင်စီးတယ်အเจ้าရင်းများတဲ့ကတစ်ခုဖြစ်တယ်တခါအเจ้าရင်းနံပါတ်၈အတိပညာမရှိဘဲလူတွေရဲ့ဂျမ်းမှာမတရားတစ်ဖြင့်အတိပညာမိဲ့စွာစီရင်ဆုံးဖြတ်တယ်သူမတရားတစ်ဖြင့်စီရင်ဆုံးဖြတ်တယ်တို့မုံအတိပညာမရှိဘဲရမ်းပြီးတော့ ຍັງກ້າပြီးတော့ຍ້ານນັ້ນပြီးတော့ສຽງສົງພັດတော့ດູເອັດດູປິ້ມຫມຸນຊິດີແຫຼະງຽມມີແດໂລຫນ່ວຍຢောက်ຢາມແອຈ້າງຍင်းຍາລະກະຄູຜິດຈ້າງຫະດີດຕໍ່ມາກໍລົມແກ່ກະແມ່ນົມໂມລະອັນກຸດວາຕູສາລາສະຕຸນຕຽາຕູຈີ້ບໍເນາະກຸດວາວ່າສຽງສົງພັດတော့ດູຕົງມືຊິເດອັນດີ້ຕົງມືແດມາ واحد في الجنه တမျ <ís> Elliot, so on on ိုးကဂျန်နာဝင်ရောက်ရမှာဖြစ်ပြီးဖြစ်ပြီးတော့ wasnan ni fil janna နောက်နှမျိုးကငြင်းမိတဲ့မှာဝင်ရောက်ရလိမ့်မယ်ဂျန်နာသို့ဝင်ရောက်ရတဲ့တမျိုးကဘာတူလဲဆိုလို့ရှင် fa ammal ladzi fil janna fa rajulun aarafa al haqq wa qadabih ဒုတိယကအမှန်တရားကိုတိပြီးတော့အမှန်တရားတိုင်းစီရင်ဆုံးဖြတ်တော်လူဒီဂျန်နာရောက်ရလိမ့်မယ်အမှန်တရား เน่ปัดตะบีอติปัญญาสีเอมันเตยะไต๋ซี่ยินส่งภัตโตเอ๋อหลีหลู่เตียะตูจีตีจันนาหลู่วนยอกยาเมจะหันนัมเงมีแทมาวนยอกยาเมตูเนยอกแทตะยอกกาอมันเตยะโกตีบีรออมันเตยะอะไต๋มะส่งภัตเป้สั่นจินเป็ดบีส่งภัตโตตูเงมีแทวนยาเมตาตะยอกนอกตะยอกกาอติปัญญาเมซวา ဝရဂျူလင်ကဇောလင်နာစီအလာဂျဟယ်ဂျဟယ်အတိပညာမရှိဘဲယ ahanan ပြီးတော့စီရင်ဆုံးဖြတ်တော်မူသည်ဖဟူဝါဖင်နာနည်းမိတဲ့မှာကြားရောက်လာလိမ့်မယ်ဆိုပြီးတော့ကိုလိုမီယားကအေးလင်းမင်ကြတော့မှခဲ့ပါလိမ့်ထို့ထက်ကြောင့်ငေးမိလိုကြားရောက်စီတဲ့အကြောင်းရင်းများတွေကတစ်ခုကအတိပညာမဲ့စွာအတိအမှန်တရားမသိဘဲအတိပညာမရှိဘဲစီရင်ဆုံးဖြတ်တာတို့မို့မတရားတပီစီရင်ဆုံးဖြတ်တော်မူသည်လေငေးမိတဲ့တို့ဝင်ရောက်ရမှာဖြစ်တယ် ဆဲလက်ပြီးတော့ငယ်မိတဲ့တို့ဝင်ရောက်ဇေတော့အကြောင်းရင်းနံပါတ်6မြောက်ဒီအယ်ဂီရှူဖ िर လိရာယားလဲအောင်းငယ်သားတွေကိုကိုယ့်ရဲ့နောက်လိုက်တွေကိုတစ္ဆာမဲ့စွာဥဆောင်ချင်းဒါကောင်းဆောင်နေနဲ့ပတ်သက်တာဗောနော်နိုင်ငံတစ်ခုမှဆိုလို့ရှိရင်နိုင်ငံကောင်းဆောင်ဂျောင်းတက်ဂရိုတစ်ခုမှဆိုလို့ရှိရင်အုပ်ချုပ်တော့ចៅអង្គကြီး အိမ်မှာဆိုလို့ရှိရင်အိမ်တော်ဦးစီးအဖေဖြစ်တော်မူယောက်ျားတာဖြစ်တော်မူအဲ့တလိုကောင်းဆောင်တို့ကောင်းဆောင်နိုင်ညီမိမိရဲ့နောက်လိုက်များเนี่ยပတ်သက်ပြီးတော့မယိုးတာမယိုးမတာမတရားတပင်းပြုလုပ်တော်မူမယိုးတာချင်းဒီလေအဲ့ဒီကောင်းဆောင်ကသူရဲ့နောက်နောက်လိုက်ငယ်သားတွေเนี่ยပတ်သက်ပြီးတော့တာဝန်ယူရမှာဖြစ်တဲ့အကြောင်း တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်အဂမီနုံမူရေအဲ့ဒါလိုမိမိရဲ့လက်အောက်ငယ်သားများနဲ့ပတ်သက်ပြီးတော့မတရားတစ်ဖြင့်ကောင်းဆောင်မှုပြုခြင်းဒီဂျန်နာလိုဝင်ရောက်ရမှာမဟုတ်ဘူးဆိုတဲ့အကြောင်းတမန်နမေကအီကေရောမိန်ုံမူရေမာမီနာအဘဒင်ယစတရီယစတရီဟီလာဟူအလာရာအီယာယမုတူယောမယမုတဝဟူဝါဂါရှွန်လီရာအီယတိအီလာဟာရမလာဟူအလัยဟီလ်ဂျန်နာမူတဖကူနအလိုင်းဘူခါရီနဲ့မု슬င်ဂျန်နုံမေတမဟာဒီသ်လာဒီရဟာဒီသ်တော့ဖြစ်တဲ့ တူတူအတူတူအယောက်ကိုလောရှ်မဲကအုပ်ချုပ်မှုကိုချင်းမြင်တော်မူတယ်လူသူစုကိုအုပ်ချုပ်စီတော်မူတယ်တူတေတဲ့နေ့မှာတူတေဆုံးတဲ့နေ့မှာသူရဲ့အုပ်ချုပ်ခံနောက်လိုက်ငယ်သားတွေကိုအာဂ်ဆိုတာကမတရားတဖြင့်အာဂ်ရှုံးဆိုတာကရိုးမရိုးတာပဲလက်အောက်ငယ်သားတွေကိုသူကအုပ်ချုပ်ခဲ့မဲ့ဆိုလို့ရှိရင် အလ္လ um ာဟ e ်ရှ်မြေကဂျန်နာဝင်ရောက်ရဖို့ရတဲ့တူပုံမှာတာမင်တော်မူလိုက်တယ်။အဲ့တော့ကိုယ့်ရဲ့လက်အောက်ငယ်သားတွေကိုနော်အဖေဖြစ်သူယောက်ျားဖြစ်သူကအုတ်ထင်းတူကမိမိရဲ့မိသားစုတာသည်မိများနဲ့ပတ်သက်ပြီးတော့ရာရှွန်ဖုံးကြွယ်ထားပြီးတော့မာယွန်းစွာကောင်းဆောင်ချင်းမပြူရဘူးထိုနည်းတိုင်းပဲကောင်းဆောင်နိုင်ငံရဲ့ကောင်းဆောင်ဒီလေပီတူပိသားများနဲ့ပတ်သက်ပြီးတော့ရိရှ် riskura ga matia mu ko phong kwe pi lo ma yun soa kaung saung mu ko so lo chin phit de a de lo lu de jan na do wen ya ya ma ma hup de da ka na haidiro de boun ma ko ro me ka min lo mu de ku lu kum ra in wa ku lu kum masulun aba ya ti a oh ti no da lu dai lu dai di kaung saung phit de ko ko ye kaung saung ko ye nau lai mya ne patat pi lo taung wi yu ya me me myan chin khan me kye a ma ni الامام رائن و مسؤول عن رعيته امام နိုင်ငံကောင်းဆောင်တဲ့ရောက်တော့လောက်ကောင်မစဂျစ်တဲ့အီမာမ်ဆောင်တဲ့လူတော်တော့ကောင်မိမိရဲ့နောက်လိုက်တွေနဲ့ပတ်သက်ပြီးတော့တာဝန်ယူရမယ်မြေးမြန်းချင်းခံရမယ် ወ ရဂျ ुलुन ရာအင်ဖီအဟလီဟီမိသားစုဝင်မှဆိုလို့ရှင်ယောက်ျားဖြစ်သူအုတ်ထိန်သူကလည်းသူ့ရဲ့အိမ်တွေအိမ်သားများရဲ့ပတ်သက်ပြီးတော့တာဝန်ယူရမယ်မြေးမြန်းချင်းခံရမယ်ဝမစူလွန်အာရာယတိဝလ်မရအတူရာအယတွန်၄ဘိုင်တီဇောဂျီဟာ ဇနီးမိအမမြို့တမီမိမဇနီးမိမဒီလေသူ့ရဲ့ယောက်ျားရဲ့အိမ်မှာသူမှဒီအုပ်ထင်းသူဖြစ်တယ်ဝမစူလသွန်အော်ရိုင်ယတိဟာအဲဒီအိမ်သားများတာသမီများနဲ့ပတ်သက်ပြီးတော့သူမှမင်းမြန်ချင်းခံရမယ်ဝလ်ခာဒီမိုရာအင်းဖီမာလီဆေယီဒီချေဂျွန်းတို့ရောဒီလေသူ့ရဲ့အရှင်ရဲ့ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့တာဝန်ယူရသူဖြစ်တယ်ဝမစူလွန်အော်ရိုင်ယတိဟီ အ <py> <shop> ဲ့ဒီတာဝီယူမှု ਨੇ ပတ်သက်ပြီးတော့မိမံချင်းခံရမှာဖြစ်တဲ့တာဝီယူရမှာဖြစ်တဲ့ဝကုလုကွန်ရာအင်းဝမစူလွန်အော်ရာအီယတိအဒီနိုလူနိုင်လူတိုင်းဒီကောင်းဆောင်ဖြစ်ပြီးတော့မိမိရဲ့လက်အောက်ငယ်သားတာဝီယူရတဲ့တူများ ਨੇ ပတ်သက်ပြီးတော့မိမံချင်းခံရမှာဖြစ်တဲ့ဆိုပြီးတော့ကိုလိုမီကမိနှုံမှု ਨੇ ဒီအတွက်ကြောင့်မိမိရဲ့နောက်လိုက်လက်အောက်ငယ်သားများကိုအမန်ဒီယာဖုံးကွယ်ခြင်းရစ်အမန်ဒီယာကိုဖုံးကွယ်ခြင်း မအယု o, ah ah du, e. do, do, ံးစွာအူးဆောင်ခြင်းດີကောင်းဆောင်ခြင်းດີလေငြင်းမိလိုကြရောက်စေတော်အကြောင်းရင်းများတက်ကတခုဖြစ်တဲ့အောင်တည်ရှိရတယ်နအူဇူလီလာမင်ဇာလစ်တကဲအကြောင်းရင်းနံပါတ်30မြောက်ငြင်းမိလိုကြရောက်စေတော်အကြောင်းရင်းနံပါတ်30ဒီရုပ်တုစင်းတူပုံတူထူခြင်းလူတူအတူတရတော့လကောင်းတက်စရိတ်ဆောင်တော့လကောင်းတက်ရှိပါတော့နော်တက်ရှိတစုံတရားရဲ့ရုပ်ပုံ يَوْمَئِذٍ سِينُهُ تُثِقِينَ だ ले ငရဲမိတို့ကြောက်စီတဲ့အကြောင်းရင်းဖြစ်တဲ့တမန်နမေကမိန်တော်မူတယ်ကုလ ሙ စဝ िर ဖိနားယောတုစင်းတို့ထူတော်ဒူတိုင်းတီပြုလောက်တော်ဒူတိုင်းတီငရဲမိတဲ့မှာဝင်ရောက်ရမယ်ငရဲမိတဲ့မှာဝင်ရောက်ရပြီးတော့ယဂျာအလလူလဟူယုဂျာအလလူလဟူဘီကုလစူရတိန်ဆဝရာဟ်နဖစဖာတုအဇာဘူဖီဖာတုအဇီဘူဖီဂျဟန္နမ်တူပြုလောက်ခဲ့တော့ထူစစ်ခဲ့တော့ယောတုစင်းတို့

มีดูดียะอ์ตุซีนดูปองดูตุกูทุซิกขึ้นมาเลยส่วนหล่อชิเมะกะทุตุโกมุอัซซิบุฮุปิฏตันเปรอมูเม้อ่ะดิตูปิ้วลุกแก่รอยะอ์ตุซีนดูแน่มาตุกูอะเต็ทต้วยปุอย่างเรอัลลอฮ์ชิเมะกะไม่หนอมูลิเม้ตุกูอะเต็ทต้วยไลมาบ่ฮู้กูนาอูซูบิละมินซาลิกนาอูฮะดีรตอรุบะมาวะมันอัซลามู မမစပရုကခကကမာရ်ဖစသောမုခခသ်သူပပီော်ဖစော်တူတ်ပပီော်မကြတရောတစတပုံတတုစောတ်အောမှ်စောမြ်သူပတတ်တုပနင်ရအောတ်အောမ်တကစခော်မမ်ကာခုလက်စောတ်ပေစော်စ်။ او لي اكلوك حبتا ت မျိုးပဲစီတစီတစီလောက်ဖန်စင်းနာအိုရှအီရတံဂျုံစီတစီလောက်ဖန်စင်းကြာနာအူဇူဘီလအဲ့တော့ရုပ်တူပုံတူစွဲချင်းထုစစ်ချင်းဒီလေငငဲမိတို့ကြောက်ရွစေတဲ့အကြောင်းရင်းများတွေကတခုဖြစ်ကြောင်းတိလိကျွန်တော်တို့သိရှိရတယ်ဒါကအကြောင်းရင်းနံပါတ်17 हदीसों ने हदीद और माबुखरीन मुस्लिम जनो में ते मारला ရှိတဲ့ဟာဒီဒော်တော့တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်မေနုံမူတဲ့အလာအိုခူပေလိုဘုံမီအဟလင်နာ်ဆာဟာဘတဝကကြည်မြာကိုမေးတယ်တမန်နမေကငရေမီတဲ့လိုရဲ့ကြာရောက်ရမယ်ငရေသားတွေပေါ့နော်ငရေမီလို့ငရေမီရဲ့မီတွင်းတို့ကြာရောက်ရမယ်ငရေသားများနဲ့ပတ်သက်ပြီးတော့အသေးတို့ကိုပြောပြမလားတဲ့အေးငရေသားငရေမီတဲ့လိုကြာရောက်မရမယ်ငရေသားတွေကကုလု butullin jawwalzin mustakbirin butullin ဆိုတာကจမ်းကြုတ်တော်လူအရှိဒူလ်ဂလိဇ်အယ်လဇီလာယာလီကူလီလ်ဟာက်ဝလလီလ်ခလခ်အမန်ဒီယာနဲ့ပတ်သက်ပြီးတော့၎င်းအဖန်အစင်းကလူသားချင်းချင်းပတ်သက်ပြီးတော့၎င်းသူကจမ်းကြုတ်တယ်လက်မခံမှုစန့်ကျင်တော်လူจမ်းကြုတ်တော်လူအဲ့လိုလူတွေငြင်းရာဖြစ်တယ်ပြီးတော့ jawwalz جواز الشحيح البخيل اوس าပစ်စီစုဆောင်ပြီးတော့ကက်စီနေတွန့်တူတော်လူဟောမုစတကဘရင်မုစတကဘ်မာမနာထောင်လာတော်လူအမန်တရားနဲ့ပတ်သက်ပြီးတော့မာမနာထောင်လာတော်လူအဲ့တော့ကြမ်းကြုတ်တော်လူကက်စီနေတော်လူမာမနာထောင်လာတော်လူအီတူအီလူမျိုးတုံးမျိုးတို့ညင်ယီမီတို့ ကြရပါမှာဖြစ်တယ်တဲ့နာဦးစုဗီလာရစက်ကြမ်းကြုတ်ချင်းကက်စီแหนချင်းမာမာနာထောင်သွားချင်းအဲအကြောင်းရင်းတို့ဒီလေငင်ရဲမီတို့ကြောက်ရစီတဲ့အကြောင်းရင်းများထဲကတခုဖြစ်တယ်နောက်ဆုံးတခုကတော့ရွှေတုံးမငွေဖြင့်ပြုလုပ်ထားသောပကံအတုံးဆောင်များဖြင့် စာတောက်ချイイေဒါကျွန်တော်ရှင်းကြတေイイာ့မှာမပြုတ်ไไหมูမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ရွှေတို့မဟုန်ငွေเนี่ยပြုတ်လောက်ထားတယ်ပုကံနေခွက်တွေနဲ့စားချင်းတောက်ချင်းအဲ့ဒါလို့ပုကံရွှေပုကံငွေပုကံရွှေအစ်စ်နော်ငွေအစ်စ်နဲ့ပြုတ်လောက်ထားတယ်ပုကံနဲ့စားတောက်ချင်းနေရှင်းကြတော့မှာတားမေထားတယ်ဘာကြောင့်လဲဒါဟာမာမန်းနာထောင်လောက်ရောတို့မြายလောက်ရဲ့ อัลลอฮุชะมีอียะซีซีนนิมะจีซูก้านတဲ့လူတွေရဲ့လောက်ရယ်အယ်ကူဖာ ర్ อัลลอฮุชะมีอีအမယုံကြည်တော်တို့များရဲ့လောက်ရယ်ဖြစ်တဲ့အတွက်ကြောင့်အဲဒါလိုရွှေပကံငွေပကံရွှေခွက်ငွေခွက်ဖြင့်စားတောက်တော်တို့များ ਨੇ ပတ်သက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအ ലൈ ဟิဝါဆัลလာမ်အကမိန်အုံးမရေအယ်လဇီယัชရဘူဖီအာနီယတိလ်ဖစ်ဒဒေอินနာမာယुဂျာဂျီရူဖီဘာတူနီဟီနာရ်ဂျာဟန် ငွေဖြင့်ပြုလုပ်ထားသောခွဲ့ပုဂံဖြင့်တောက်တုံသောလူကြီးငွေဖြင့်ပြုလုပ်ထားသောခွဲ့ဖြင့်တောက်တုံသောလူကြီးတဲ့တွေ့ရဲ့ one byte ထဲမှာ جہాన ငံရေးကြီးကိုတောက်ခြင်းနေခြင်းဖြစ်တယ်တဲ့တခါနောက်ဟာဒီတို့တော့ပုံမှန် inna alladhi ya'kulu aw yashrabu fi aniyatiz-zahab wal-fidda ศรีปการตุมุงวยปการเพียงซ้าตอซ้าตอတော်ดูรีอินนามะยุเจรุจิรุฟีปอตุนิฮินารอญะฮันนัมตุเย1 byte เทมาငရေမီကိုซ้าตောင်းနေခြင်းပဲဖြစ်တယ်နာอูซุบิลลาဒီတို့ကြောင့်치킨레이ซ่าอยู่ติอัตတဲ့มีบาร์များนี่ညီโกมောင်นมามยาခမ ya ဒီငရေမီငဲမီတဲ့လိုจ่าหยอกเสียร่อดิอาจารย์ยี้มยาကိုติบีတဲ့နောက်ပိုင်းมาကျွန်တော်တို့ดิဒီ ပြုမှုများကိုကျွန်တော်ရှောင်းခြင်းရမှာဖြစ်ပါတယ်တိုးမတားလို့ရင်ကျွန်တော်ဒီအင်ရှာအလာဟူတာအာလာဂျန်နာဥယျံဘုံမ်းတို့ကျွန်တော်တို့အရောက်အလ္လာဟ်ရှမေမဟကီနာရောဖြင့်လန်းနိုင်ကြမှာဖြစ်ပါကြောင်းလေးစားစွာဖြင့်တင်ပြအပ်ပါတယ်ဝလ္လာဟူဆူဘဟာနာဟူဝတအာလာအာလမ်ဝဆလလ ahu အလာရာဆူလီနာမုဟမ္မဒင်ဝအာလာအာလီဟီဝဆာဟဘီဟီအဂျ်မအိန်အိုအလ္လာဟ်ရှမေကျွန်တော်မျိုးတို့အာနုကိုအမှန်တရားပေါ်မှာ ခိုင်ခန့်စွာတည်မြဲစွာပြုလို့ပြတော်မူပါအိုလ္လရှိမအမိန်တော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အမိန်တော်များကိုလိုက်နာကျင့်တုံနိုင်စွာကျင့်မြတ်တော်မူပါဂျာဟန္နငေးမိလိုကြောက်ရွံ့စီတော့အကြောင်းရန်များအာလုံကနေပြီးတော့ကျွန်တော်မျိုးတို့အာလုံကိုကကွယ်ထိမ့်သိမ်းစောင့်ရှောက်တော်မူပါအလ္လာဟူမအာမင်ရာဘဘလအာလမင်းဆုဘ်ဟာနကအလ္လာဟူမဝဘီဟမ်ဒီကာအရှဟာဒူအလလာဟားအီလာဟားအီလာအန်တာအစတောဖီရူကာဝအတူဘူအီလိုက် السلام عليكم ورحمه الله وبركاته